ရပရိသတ်တွေအနေနဲ့အခုဆိုရင်နှုပညာချက်ဒါပရိသတ်တွေအနေနဲ့နှုပညာရှင်များလက်တလောလှုပ်ရှားမှုတွေကိုတည်ပြီးသွားပြီဆိုတော့ကျွန်တော်တို့ချိုးတဲ့စီစဉ်ထားတဲ့အတိုင်းမှာပဲ page မှာလည်းတင်ထားပါတယ်အခုလက်တလောမှာဒီနေနာရှင်ဆိုတဲ့သချင်းနဲ့အောင်မြင်မှုတွေရရှိလာခဲ့တယ်။နောက်ပြီးနှုပညာခီးလန့်ကိုအခုဆက်ပြီးရှောင်နေတဲ့မြမငယ်ဒါအတီးထန်ရှင်ဂေဂေးနဲ့တွေ့ဆုံမေးမြန်းထားမှုတွေကိုပရိသတ်များတို့တင်ဆက်ပေးတော့မှာပဲဖြစ်ပါတယ်။ဒါကလည်းရနာနေပြီးတော့ဒီအဲကမ်းမာတွေခေါ်ဆောင်ပြီးတော့ပရိသတ်များတို့တင်ဆက်ပေးတော့မှာပါဆက်ပြီးတော့ခံစားကြည့်ရှုပေးပါအောင်ခင်ဗျာ။Na na ma, ne na shi zhe, ya ya solo na na bi, te na ya da ba ma te ma lo ro, u kwe, ne ne ju, te ba ne kwe si, ya li pi chuan lo do zi, lu ri a lo ye, we so mi ya. Ma li ki ke mi la ba? Mi ya ba.ကဲပါအရင်ဆုံးအနေနဲ့မလေးဘဘိုမျိုးဆက်ပရိုဒက်ရှင်ရဲ့6th year anniversary မှာတချင်းနှစ်ပုတ်ဆိုခဲ့တယ်ပြည်သက်တရားလည်းအားပေးကြရတယ်ဒီတော့ဒီတချင်းကိုဆိုရင် online မှာလည်း10 minutes စာတင်ထားတာတွေ့ရတယ်เนาะပြီးတော့ပြည်သက်တွေတော်တော်များလည်းဝင်ပြီးတော့ကြည့်ရှုပြီးတော့သူရဲ့အမြင်လေးတွေ comment လေးပေးရများရเนาะဒီချင်းလေးစတဲ့ခဲ့ပုံလဲပြပြရပါဟုတ်အဲဒီခွေလေးထဲမှာကိုဝိုင်ဆန်းနဲ့တပုတ်ဆိုရပါတော့နာဂတ်သစ်ဆိုတဲ့ချင်းလေးပြီးတော့ကိုစီရဲနဲ့လွမ်းသွဝင်လာဆိုတဲ့ချင်းလေးကိုကြည့်ဆိုပြခဲ့တယ်အဲအဲ့ဒီချင်းလေးနှစ်ပုတ်ကိုဒီစီစဉ်တဲ့ကိုချမ်းသာပဲပေါ့နော်အဲဒီခွေလေးလို့ဖို့ရှိတယ်ရေးတယောက်တည်းတချင်းပေးမလားတော့မှုအဲ့လိုမျိုးတွဲဆိုပေးမလားပေါ့နော်အဲရေးလောလောဆယ်မှာလည်းရေးလက်ထဲမှာကတချင်းမရှိသေးဘူးမရှိသေးတဲ့အခါကျရရတမ်းပြီးတွဲပဲဆိုပေးမယ်ဆိုတော့သူတို့နှစ်ယောက်နဲ့ဆိုပြခဲ့ရပါဟုတ်ဟုတ်ဆိုတဲ့အခါမှာဆိုရင်အတွဲကလေးဖြစ်တဲ့တော့ပေါ့နော်တယောက်တည်းဒီအပေးယူမျှဒီမျိုးဆက်ပိုင်းမှာဖြစ်ဖြစ်နောက်ပြီးတော့ဒီတချင်းစားတော့မှာဖြစ်ဖြစ်ပေါ့နော်ဘယ်လိုမျိုးလေးဆိုပြခဲ့လဲကိုစီရဲနဲ့တချင်းကြတော့ဟိုရေးပုံစံလို့လည်းပြောလို့ရပါတော့ပြီးတော့တချင်းလေးကအေးတယ်တချင်းလေးကအေးပြီးတော့ဟို music style လေးကလည်းအများကြီးတော့မကွဲပြားဘူးဒါပေမဲ့ကိုဝိုင်းဆန်းနဲ့အနာဂတ်သစ်ဆိုတဲ့တချင်းလေးကကြတော့ဟိုရေးမဆိုးဘူးတဲ့ပုံစံမျိုးလေးပေါ့နော် key arrange တို့လို့ရှင် verse အပိုက်တွေဆိုရင်အရန်နိုင်တယ်ပြီးရင်ဟို chorus တိုင်းအရန်မြင့်တယ်အဲ့တော့ရေးကအဲ့လိုမျိုးအရန် vocal power အရန်သုံးတဲ့ဟာတွေမဆိုးဘူးအဲ့ခါကျတော့ဒီတချင်းလေးက rooter လေးဆိုပြခဲ့လိုက်တယ်မှာโอเคပါမလေးအမလေးကိုအနေနာရှင်ဆိုတဲ့တခြင်းနဲ့ပရိသတ်တွေရဲ့အချစ်တွေနှုတ်သက်တွေရဲ့ဒီအပိတ်မှုတွေအများကြီးကိုသိမ့်ပိုင်နိုင်ခဲ့တယ်။ဒီတော့အနေနာရှင်ဆိုတဲ့တခြင်းလေးပေါ့နော်ဆိုပြီးခဲ့တဲ့အခါမှာဆိုရင်အမှတ်တရလေးလည်းအများကြီးရှိခဲ့မှာပဲ။ဘုညပြပါဟုတ်အဲဒီနင်သာရှင်ဆိုတဲ့တခြင်းလေးကိုရေးဒီ7 B ကစမှာပေါ့နော်အဲဒီ underground မှာတခြင်းတွေလိုက်ဆိုပေးဖြစ်တဲ့ featuring အနေနဲ့ပဲဆိုဖြစ်တယ်။အဲအဲ့ခါကျတော့ကိုနိုင်ဝမ်ကဟိုအဆက်တယ်ပေါ့နော်တို့ဂျီဖမ်မီအဖွဲ့တွေကတငယ်ချင်းတွေနဲ့ဟိုတွေ့ပြီးတော့ဟိုသူ့အတွက် featuring တရားတော့ဆိုပေးနိုင်မယ်တရားရှာပေးပါဆိုပြီးတော့ကိုနိုင်ဝမ်ရေးကိုဒီသချင်းလေးဆိုပေးဖို့ကန့်လန့်ခဲ့ပေါ့နော်အဲ့ခါကျတော့ခေးလဲကိုနိုင်ဝမ်ဆိုတာရေးတို့ငငယ်တွေကအရင်ချက်ခဲ့ရတဲ့အဆိုတော့ပဲပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ဆိုအဲ့ဒါနဲ့ဆိုပေးခဲ့ပြီးတော့ဒီသချင်းလေးကိုမမဲ့ရပေါ့တစ်ခေါက်ပဲအဲ့ဒီညမှာချက်ချင်းနှားထောင်ပြီးတော့အဲ့သချင်းလေးကိုချက်ချင်းသွင်းခဲ့တယ်အဲပြီးတော့အခွေအထိမာစတာအထိပါဝါရပေါ့နော်အစတော့အဲ့သချင်းလေးကိုဟိုအကျန်းအနေနဲ့ပဲကိုနိုင်ဝမ်ဆိုပေးခဲ့တယ်အချောတော့တသက်တစ်ခေါက်ပြန်ဆိုမယ်ပြီးနောက်ပိုင်းကျတော့အဲ့ဒီချိန်မှာမတွေ့ဖြစ်တာနဲ့နောက်အခွေထွက်တဲ့ဒီအဲ့တချင်းလေးပဲပါသွားတယ်ပြီးတော့ပြိသက်တွေလည်းအရင်အပေးရတဲ့ဂီးပထမဆုံး official အနေနဲ့ပြိသက်တွေလည်းရောက်တဲ့တချင်းလေးအဲ့လောက်ထိပတ်သွားတဲ့အနေထားမှာဆိုတော့အရင်လည်းဝမ်းသာပါတယ်မှာဟုတ်ကဲ့နောက်ပြီးတော့နင်သာရှင်ဆိုတဲ့ solo album လည်းထွက်ထားတယ်အဲ့တော့ဒီနင်သာရှင်ဆိုတဲ့ solo album ထဲမှာဆိုရင်လည်းနင်သာရှင်ဆိုတဲ့တချင်းလေးက version အစ်စ်နဲ့ပြိသက်တွေကိုဒါတစ်မျိုးလေးစမ်းစီခဲ့တယ်ပေါ့နော်ဒီတော့ဒီနင်သာရှင်ဆိုတဲ့ version အစ်စ်ကိုရောပြိသက်တွေရဲ့ဒီ feedback အခြေအနေရောဘာတွေပြန်ကြားပြလဲနင်သာရှင်တချင်းလေးကဟိုကိုနိုင်ဝမ်းနဲ့ဆိုခဲ့တော့ကအဲဘယ်လိုပြောမလဲချစ်သူနှစ်ယောက်ကြားထဲမှာဖြစ်နေကြပုံစံမျိုးလေးပေါ့နော်အရင်နေ့ဖြစ်လိုက်ပြဿနာတွေတက်လိုက်အဲ့လိုပုံစံမျိုးလေးတွေကိုကိုနိုင်ဝမ်းအရင်ရေးပေးခဲ့တဲ့စာသားတွေပေါ့နော်ဟုတ်အဲ့အကြောင်းအရာလေးတွေကကျတော့ချစ်သူရဲ့ကြားမှာဖြစ်ပြနေကြပုံစံမျိုးလေးဆိုတော့နောက်ထပ်အကြီးအခွေလလုပ်တော့မယ်ဆိုတဲ့အခါကျတော့အဲ့နင်သာရှင်ကိုပြန်ထည့်ဖို့နည်းနည်းတော့တွေ့ရတယ်ဒီပုံစံမျိုးပြောကြပုံစံမျိုးလေးတွေကနေပဲပြန်သွားလို့ရှိရင်တော့ဒီတချင်းလေးကပြည့်တက်တွေနားရမှာလဲဒီပုံစံနဲ့ပဲဖြစ်နေမှာပဲအလွမ်းဆွေးဖက်လေးကိုပြောင်းလိုက်ရင်ကောင်းမလားဆိုပြီးတော့အကြီးကိုတိုင်းရေးပြီးတော့အလွမ်းဆွေးဖက်လေးကိုပြောင်းပြီးတော့အဲ့လိုမျိုးပြန်ရေးပစ်ခဲ့တယ်မှာဟုတ်အဲ့တော့ဒီအလွမ်းဆွေးပုံစံမျိုးလေးနဲ့လည်းနင်သာရှင်တခြင်းလေးကိုဒါ version ပြောင်းတာတက်ဆိုင်စာသားလေးလည်းပြောင်းသွားတယ်နော်ဟုတ်စာသားလေးလည်းပြောင်းတယ်အလွမ်းဆွေးဖြစ်တာနဲ့နောက်ပြီးတော့ဒီအရင်တော့ကတောင်တယောက်ရံဖြစ်ခဲ့တဲ့ပုံစံလေးနဲ့တူတော့မတူတော့တူတော့ရှင်ဟုတ်ပြန်လာဖို့ကိုမျောရင်သာဖျားမနေအစင်တိုင်းစူတော့မနိုင်မင်းစကနေအတိုင်းမှာ
ဒီခွေပေါ်မှာရေကင်းနေတဲ့ကျင်းတဲ့အာမှုရှိလားဟုတ်ကဲ့ဒီခွေလေးပေါ်မှာကျင်းတဲ့အာမှုရှိတယ်ဘာကြောင့်ဆိုတော့ဒီခွေထဲမှာထည့်တဲ့သချင်းတွေတော်တော်များများအများစုကအရေးကြိုက်တဲ့သချင်းပုံစံမျိုးလေးရယ်ပြီးတော့အရေးစိတ်တိုင်းကျအရွေးပြီးတော့တည်တည်ကြာကြာလေးအချိန်ယူပြီးတော့တစ်နှစ်ခွဲနှစ်နှစ်လောက်အချိန်ယူပြီးလုပ်ခဲ့တဲ့သချင်းလေးပြီးတော့အဲ့ထဲကအခွေထဲကနေပြီးတော့သချင်းလေးတစ်ပုဒ်လည်းထပ်ပေါက်တဲ့အတွက်အရေးအတိုင်းမသိလဲဝန်တာပါတယ်မှာโอเคဒီမှာလေးအဲ့ဆိုရင်ပေါ့နော်ဒီနေနာရှင်ဆိုတဲ့ solo album လေးရခုဆိုရင် audio cd အနေနဲ့ပရိသတ်တွေကြားလို့ရောက်သွားပြီဒီတော့ဒီ video ရောဘယ်လိုပုံစံမျိုးတွေပေါ့နော်ပုံဖော်မှုရှိသေးလဲဟုတ်ဒီနေနာရှင်သချင်းခွေလေးရထွက်ခဲ့တာတစ်နှစ်ကျော်ပြီပေါ့နော်အဲဒီဒီခွေလေးကို audio cd တုန်းကလိုမျိုးပဲပရိသတ်လက်ထဲကိုအလိုဘယ်လိုမျိုးဖြစ်ကလက်စမ်းပုံစံမျိုးတော့မထည့်ပေးခြင်းဘူးအရန်တည်တည်ချာရိုက်ရှင်တယ်ပြီးတော့မောင်းနှောက်လိုက်ခဲ့မယ်ဆိုရင်သချင်းလေးရလည်းပရိသတ်တွေကြားမှာအရန်ရှေ့ပန်းစားရလို့ပြောကြရပါတော့အဲအဲ့ခါကျတော့အဲ့တချင်းလေးကိုလည်းကြီးတချာရိုက်ချင်တယ်နင်သာရှင်းဆိုတဲ့တချင်းလေးကိုလည်းကြီးအားခဲပြီးတော့တချာလေးရိုက်ချင်တယ်အဲ့ခါကျတော့ကြီးအချိန်လေးတစ်ခုရယူပြီးတော့ဒီနှစ်ကုန်ပိုင်းသို့မဟုတ်နောက်နှစ်ပိုင်းလောက်မှာတော့ပရိသတ်လက်ထဲကိုထည့်ပေးဖို့ကြီးစူးစမ်းနေပါတယ်မှာโอเคပါမလေးရိုက်တဲ့အခါမှာဆိုရင်ပရိသတ်တွေကိုပေါ့နော်ဘလို့စေတနာမျိုးနဲ့ဘလို့ထူးထူးခြားခြား DVD လေးကိုပုံဖော်ခြင်းလဲဥမာ DVD ရဲ့ပုံစံမျိုးလေးကိုပေါ့နော်ကကေးရဲ့စိတ်ကူးတွေနဲ့ဘလို့လေးပုံဖော်သားမလဲဟုတ်အခုလောလောဆယ်တော့တော့ဒီဒီတချင်းခွေထဲမှာအဲတချင်းနဲ့တချင်းနဲ့ကိုကြီးဇလန်ပုံစံမျိုးလေးအများကြီးတော့စဉ်းစားထားတယ်အဲအဲ့လိုပုံစံမျိုးတွေကိုပဲကြီးရိုက်ခဲ့ရိုက်ကူးပြစ်မယ်လို့တော့ထင်တယ်ပြီးတော့ကြီးရဲ့တင်းဆောင်တာဘလုံးဝါနာမပါဘူးဘာသာမပိုင်းခါကျတော့ဒီခွေလေးထဲမှာတော့ဟိုပြိသက်တရားပြောကြရပါတော့ဒီတချင်းနိုင်တချင်းနိုင်မှာအရင်တော့ဆိုအကူတကူတော့ခွေမဟုတ်ဘူးတွဲခွေလေးထဲမှာကြီးတချင်းနေပိုင်းဟိုအဆူကက်လောက်ပဲကြီးပါပြီးရိုက်ခဲ့အဲ့ခါကျတော့ဒီခွေလေးထဲမှာတော့ပြိသက်တရားသရုပ်ဆောင်လေးတော့နည်းနည်းလေးတပုံးတပုံးပြပြအဲ့လိုမျိုးမြင်ကျင်နေပေါ့အဲ့ခါကျတော့ကြီးစူးစမ်းပြီးလဲသရုပ်ဆောင်မှမယ်ပြီးတော့တခွေလုံးလဲပြိသက်တွေပြင်းဝါရတယ်မရှိအောင်အရင်စူးစမ်းပါမယ်လို့ဟုတ်အဲ့လိုမျိုးတော့တွေးထားပါတယ်မှာโอเคပါညီမလေးကြီးကိုဆိုရင်ညီမလေးကိုကြည့်ရှုအားပေးနေကြရတဲ့အမှုပညာမိုးကောင်းငယ်ပရိသတ်တွေအမှတ်တရလေးဖြစ်ပြီးတော့ဂေဂေကိုအမြဲတမ်းအမှတ်ရနိုင်စေဖို့အတွက် performance လေးတစ်ခုတော့လုပ်ပြပေးပါနော်ဟုတ် performance လေးတစ်ခုလုပ်ပြမယ်ဆိုတော့ဂေကတချင်းဆိုတဲ့အဆိုတော်ဆိုတော့ပရိသတ်ကြီးကိုတချင်းလေးတစ်ပုဒ်ပဲဆိုပြခဲ့ပါမယ်အဲဂေကိုပထမဆုံးလူတွေသိခဲ့တဲ့နင်သာရှိရဆိုတဲ့တချင်းလေးရဲ့ chorus byte လေးကိုဂေဆိုပြပါမယ်ရှမ်းကြိုက်တယ်အစဟုတ်နာနာမနာနာရှိရဲ့ရဲ့ဆုံးလုံးနိုင်တော့ပြီကျွန်တော်ကတော့ပါမထမလို့တော့ဘူးခွေနင်းနေတူကဘာမြစ်ပတ်စီငါလေးပြေးထလို့သွားချင်လူတွေအလုံးရဲ့အဝေးဆုံးနေရတခုစီကောင်းပါတယ်ကျေးဇူးပါမှညီမလေးကေကေရဲ့ဒါပေါ့နော်ပရိသတ်တွေကို performance တစ်ခုနဲ့တင်ပြပေးပါတော့နော်အဲဒီတော့ညီမလေးကေကေကိုနောက်ဆုံးအနေနဲ့မေးချင်ပါတယ်ကေကေကဒီနင်သာရှင်ဆိုတဲ့တချင်းနဲ့ပေါ့နော်ပရိသတ်တွေကအောင်မြင်မှုမှတ်တမ်းတစ်ခုကိုကေကေကိုပေးခဲ့တယ်ကေကေကလည်းအောင်မြင်မှုမှတ်တမ်းတစ်ခုကိုစိုက်ထူနိုင်ခဲ့တယ်ဒီတော့ကေကေတွေနဲ့ရောဒီအောင်မြင်မှုတွေကိုရည်ရှိတည်တံ့သွားအောင်လို့ဘယ်လိုပုံစံမျိုးတွေနဲ့ရက်တည်သွားမလဲဂီတအလောကမှာပေါ့နော်ဟုတ်ကဲ့အဲရေခဲ့ယူထားတာပေါ့နော်အခုချိန်ထိတော့ရေအများကြီးမအောင်မြင်သေးပါဘူးအဲတခြားအောင်မြင်နေတဲ့လူတွေတက်စားလို့ရှိရင်ရေကမုံမွားလေးတစ်ခုလောက်ပဲရှိအောင်ပဲဘာကြောင့်ဆိုတော့တချင်းတွေလောက်တဲ့အတိုင်းပဲတချင်းလေးတစ်ပုံနှစ်ပုံလောက်ပဲပေါက်ကားသာရှိသေးတယ်ပေါ့နော်အဲ့တော့နောက်ထပ်လည်းပြိသက်တွေအားရကျင်နေမဲ့တချင်းတွေအများကြီးကိုလည်းရေလောက်ပြကျင်သေးတယ်ပြီးတော့ရေမဆိုးဘူးသေးတဲ့တချင်းပုံစံမျိုးစားရင်လည်းရေဒီလိုပုံစံမျိုးမဟုတ်ပဲနဲ့နောက်ထပ်ဗားသချင်းမျိုးဆိုင်နဲ့ live ဖက်လဲဆိုတာလေးလည်းကြီးရှာကြည့်ပြီးရောပေါ့နော်အဲပြိသက်တွေအတွက်အကောင်းဆုံးအများကြီးစူးစမ်းပါမယ်ပြီးတော့ဒီအောင်မြင်မှုလေးကိုလည်းမပြောင်းပြတ်သွားအောင်ခေထိန်ထိန်ထားပါအောင်မယ်လို့ပြောချင်ပါတယ်မှာဟုတ်ကဲ့ကဲပါညီမလေးဒီနေ့ပေါ့နော်ညီမလေးရဲ့အစီအစဉ်ကိုကြိုအားပေးနေကြတဲ့ညီမလေးရဲ့ပြိသက်တွေအားလုံးအတွက်အမှတ်တရစကားလေးပြောပြရအောင်နော်ဟုတ်အဲဒီစီစဉ်လေးကိုကြိုနေကြတဲ့ပြိသက်ကြီးအားလုံးကိုအများကြီးကျေးဇူးတင်ပါတယ်ဒီဒီနှစ်ကုန်ပိုင်းလောက်မှာလည်းနောက်ထပ် mini album လေးတစ်ခုထွက်ဖို့調査နေပါတယ်ပြီးတော့နေသားရှိရဲ့ခွေလေးရဲ့ MTV လေးကိုလည်းရေး調査ပြီးနောက်နှစ်ပိုင်းလောက်မှာပြည်သက်တွေလက်ထဲကိုထည့်ပေးဖို့調査နေပါတယ်လို့နောက်ထပ်လည်းသချင်းတွေထွက်လာခင်အားပေးပါအောင်လို့ကြီးပြောချင်ပါတယ်ရှင်အဲမီနီအယ်ဘမ်လေးဆိုဆက်စုလိုက်အောင်မယ်ဘာလို့ထုတ်ဖို့ရှိလဲအဲမီနီအယ်ဘမ်လေးမှာကျတော့ရေးတစ်ခွေလုံးစာမဟုတ်ပဲဗောနော်တချင်းပုတ်ရေးလေးခုနှစ်ပုတ်ရှစ်ပုတ်လောက်ရဲပြီးတော့အဲရေးတွဲခွေတွေမှာဘာရဲ့တချင်းလေးတွေကို MTV အနေနဲ့ပြန်ရိုက်ပြီးတော့ထည့်ဖို့လက်ဆောင်အနေနဲ့ဗောနော်အဲ့လိုမျိုးလေးစီစဉ်နေရမှာဟုတ်ဒီမှာလေးအဲဆိုရင်မီနီအယ်ဘမ်လေးကခုနှစ်ပုတ်ရှစ်ပုတ်ပါမယ်ဆိုဗောနော်ဒီ featuring နေနေရောဘယ်တွေပါဖို့ရှိလဲဟုတ်အခုလောလောဆယ်တော့ရေးတယောက်တည်းတွေပဲများနေသေးတယ် featuring ကတော့အနီးနားရောက်တော့မှဘယ်သူတွေပါမလဲဆိုတော့ရေးမစီစဉ်ရသေးဘူးမှာဟုတ်အဲဆိုရင်စီစဉ်ပြီးသွားရင်
ပညာမိုးကောင်းရဲ့ပရိသတ်တွေနဲ့ထပ်ပြီးတင်မယ်နော်ဟုတ်ကဲ့ပါပါပရိသတ်များရှင်ဒီကနေ့အနုပညာမိုးကောင်းရဲ့အစီအစဉ်ကနေပြီးတော့တေးသန့်ရှင်ဂဂေးရဲ့နင်းနာရှင်ဆိုတဲ့ solo album နဲ့ပတ်သက်ပြီးတော့နောက်ထပ်ပါရေးရှေ့ဆက်ပြီးတော့လုပ်ဖို့ရှိရဲနောက်ပြီးတော့ Bobo Music Production ရဲ့ 60th anniversary မှာဆိုထားတဲ့တခြားနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပရိသတ်တွေအတွက် OA ဆစာနဲ့တင်ဆက်ပေးကြရပါဖြစ်ပါတယ်တ िश ူအပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါရရှင်မလေးကြီးကိုလည်းနုပညာမိုးကောင်းရဲ့အဖွဲ့သားများအားလုံးကိုစားကျေးဇူးအထူးပဲတင်ပါတယ်။ဟုတ်ပြီ။ကိုလည်းအခုလိုမျိုးဖိတ်ခေါ်ပြီးတော့ဒီနုပညာမိုးကောင်းရဲ့အစီအစဉ်လေးမှာပါဝင်ခဲ့ပေးတဲ့အဖွဲ့သားအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်။ကြပါဒုစံပရိသတ်တွေကိုနှုတ်ဆက်လိုက်မယ်နော်။ပရိသတ်များအားလုံးပဲကြိုရှင်မွေးရနေလေးနှစ်ဖြစ်ပါစေ။နုပညာမိုးကောင်းငယ်အစီအစဉ်နုပညာချုပ်ပရိသတ်များခင်ဗျာဒီကနေ့မှာဆိုလို့ရှိရင်တော့ပရိသတ်များအတွက်စိတ်ဝင်စားစရာကောင်းတဲ့ပွဲခမ်းနားမြင်ကွင်းတွေ hit interview ဆိုတဲ့ကဏ္ဍတွေနောက်ပြီးတော့ကျွန်တော်တို့အေကမ်မာတွေကိုဖိတ်ခေါ်ထားတဲ့ဒေသရှင်များနဲ့ဒါတွေ့ဆုံမေးမြန်းမှုတွေကိုပရိသတ်များအတွက်တင်ဆက်ပေးခဲ့ပြီဆိုတော့နှုတ်ဆက်မှချင်းလေးရောက်လာပါပြီဒီတော့မနှုတ်ဆက်သေးခင်မှာကျွန်တော်တို့ရဲ့ page ကိုလည်းလာခဲ့ဖို့ဖိတ်ခေါ်ချင်ပါတယ် www.facebook.com/askanshow ဆိုတဲ့နုပညာမိုးကောင်းငယ် page ကိုလာရောက်ပြီးတော့ပရိသတ်များအနေနဲ့ဝေဖန်အကြံပြုတာမျိုးတွေလုပ်ပေးလို့ရပါတယ်နောက်တစ်ချက်အနေနဲ့ပရိသတ်များအနေနဲ့ကျွန်တော်တို့ရဲ့အစီအစဉ်ကိုအစီအစဉ်ထုတ်လွှင့်နေတဲ့အချိန်လေးဖြစ်တဲ့ည10:00နာရီနဲ့မနက် 12:40 အချိန်များမှာ online ကနေပြီးတော့ mobile data လေးဖွင့်အလွယ်တကူကြည့်ရှုလို့ရနိုင်တဲ့နည်းလမ်းလေးကိုပြောပြချင်ပါတယ်ခင်ဗျာ www.mrtv4.tv လို့ရိုင်းနေပြီးတာနဲ့ပရိသတ်များရောက်တဲ့နေရာမှာတဲ့ online ကနေ live streaming အလွယ်တကူကြည့်ရှုလို့ရမှာပဲဖြစ်ပါတယ်ခင်ဗျာဒီတော့ဒီနေ့မှာဆိုလို့ရှိရင်တော့စိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေအားလုံးကိုတင်ဆက်ပေးခဲ့ပြီးပြီဆိုတော့ပရိသတ်များအားလုံးကိုနှုတ်ဆက်ပြရစီခင်ဗျာကြည့်ရှုခဲ့ကြတဲ့ပရိသတ်များအားလုံးပဲတာယာလှပရင်ဒီနေ့တနေ့ကိုပိုင်ဆိုင်နိုင်ကြပါလိမ့်ဗျာ